ကာမေစုမိဆာဆာရာကန်ဟာအိမ်အောင်ရှိတဲ့လူနဲ့ပြင်မမိမထိုက်တာမျိုးလားရှင်ဗျာယခုခေတ်လူနေထိုင်မှုပုံစံမျိုးမှာ living together နေလို့ရှင်ရောဒီကန်ထိုက်ပါသလားနောက်တစ်ခုကကြတော့ယောက်ျားဖြစ်သူကအပီးတိုင်ယဟန်ဝတ်ခဲ့လို့ရှင်မိမဖြစ်သူကို꽌ရှင်ခွင့်ပေးခဲ့စင်ပါသလား꽌ရှင်ခွင့်မပေးဘဲယဟန်ပေါင်နဲ့နေနေပါကလည်းအဲ့ဒီယဟန်နဲ့ဒီမိမနဲ့အကျင်လင်များဖြစ်မြောက်နေစေလားရှင်ဗျာဟုတ်ပြီကာမေတုမစ္ဆာဆာရကံဟာအိမ်တော်ရှိတဲ့သူနဲ့ပြမမိမထိုက်တာမျိုးလားဆိုယောက်ျားဘက်ကကြည့်မယ်အမျိုးသားတွေမပြင်းမှားရမယ်အမျိုးသမီးက20ရှိတယ်မှန်ပါဗျာအကြမ်းရင်းပြောမယ်ဆိုရင်အမေရဲ့အုတ်ထိတ်မှုအောက်မှာရှိတယ်အဖေရဲ့အုတ်ထိတ်မှုအောက်မှာရှိတယ်မိဘနှစ်ပါးလုံးရဲ့အုတ်ထိတ်မှုအောက်ညီကောင်မောင်နှမတွေရဲ့အုတ်ထိတ်မှုဆိုလိုတာကမိသားစုဝင်ဖြစ်လာလို့ရှိရင်တပ်မိသားစုရဲ့ဆောင်ရှောက်မှုလို့ခေါ်တာပဲဒါ responsible ဖြစ်သွားပြီလေဆွေမျိုးတော်လာပြီဆို responsible အဲ့ဒီအပြိုပဲဖြစ်စီယောက်ျားတွေကအမေရဲ့ထိန်းသိမ်းဆောင်ရှောက်မှုအဖေရဲ့ထိန်းသိမ်းဆောင်ရှောက်မှုတွေမကင်းသေးတဲ့အမျိုးသမီးတယောက်နဲ့ပြန်မလို့ရှင်ကမိသမီးဆက်ဆံကထိုက်တယ်နောက်တစ်ခါကြတော့မယားဆယ်မျိုးလို့ခေါ်တယ်တဲ့ဘူးကအိမ်တော်ပြုတ်ထားတဲ့မျိုးသမီးတွေတနီးနီးနဲ့အိမ်တော်ပြုတ်ထားတဲ့မျိုးသမီးက10မျိုးရှိတယ်အဲ့ဒီ10မျိုးနဲ့ပြန်မလို့ရှင်လေမျိုးသားတွေဟာကမေသမီးဆန္ဒကထိုက်တယ်အမျိုးသမီးဘက်ကနေချိမယ်ဆိုလို့ရှိရင်အမျိုးသမီးတွေဟာကိုယ်နဲ့အိမ်တော်ပြုတ်ထားတဲ့ပုံကလွဲပြီးတခြားပုံကပြုတ်မလို့ရှိရင်မျိုးသမီးတွေကကမေသမီးဆန္ဒကထိုက်တယ်နော်ပုံပုံပြောပုံရဆိုလို့ရှင်အမျိုးသားတွေကအိမ်အောင်မပြုတ်မချင်းအောင်ဘယ်မျိုးသမီးတွေမှဒီပြင်မလို့မရဘူးဆိုတဲ့ပုံစံမျိုးဖြစ်နေတာဟုတ်တယ် unlawful success relation lawful ဆိုတာလူတိုင်းလူတိုင်းမှာနိုင်ငံတိုင်းမှာလည်းဥပဒေတွေရှိတယ်လေမှန်ပါသူကထုံတန်းစင်လာအရာထိမြန်ထားတာမဟုတ်ဘဲနဲ့အမီးရဲ့အုတ်ထိတ်မှုအောက်ရှိတဲ့ဖေးရဲ့အုတ်ထိတ်မှုအောက်ရှိတဲ့ဟာတွေနဲ့ဆိုရင်သူကကမေစုမေဆာဆာရလို့ပဲခေါ်တယ်မျိုးသားတွေကပိုများတယ်တယ်မှာဒါဖြစ်ရင်ပြည်တန်စာတွေရောအခကြီးငွေပေးပြီးတော့ပျော်ပါတာမျိုးကြာအဲ့ဒါတော့လွတ်တဲ့သူကပြည်တန်စာကြတော့သူကမုဟုတ်တိခါလို့ခေါ်တယ်မုဟုတ်တိခါလည်းအဖြစ်ရှိတယ်မျိုးသားတွေကအပြစ်လွတ်တာနည်းတယ် unlawful မဖြစ်ဖို့ပဲရေးချီတာပေါ့ဗုဒ္ဓဘာသာရဆိုလို့ရှင်အမျိုးသားနဲ့အမျိုးသမီးသဘောတူနေလို့ရှင်တော့မှဒီတရားဝင်လက်မထရသေးမယ်ဖြစ်ဖြစ်မိဘတွေရဲ့အုတ်ထိတ်မှုအောက်မှာရှိနေသေးမယ်ဖြစ်ဖြစ်ဒီပြင်မှားမိလို့ရှင်ကာမေသူမိစ္ဆာစာရကံထိုက်တယ်လို့ရှင်ဗျာသူကတော့မိဘတွေကသဘောတူထားပြီးပြီဆိုရင်တော့သဘောတူခြင်းဒီပင်လင်ခွင့်ပြုခြင်းဖြစ်သွားပြီပေါ့မှန်ပါဗျာဘုလိုဖြစ်เสียအကြောင်းတော့မရှိတော့ဘူးလို့ထင်ပါတယ်မှန်ပါဗျာနော်တင်ပါနောက်တစ်ခုကကြတော့ဒီယောက်ျားဖြစ်သူကအပိဒံယဟန်ဝတ်ခဲ့လို့ရှင်ရောမိမဖြစ်သူကွာရှင်းပေးခြင်းသင်ပါလားဖြာအေးအဲ့ဒါတင်ပါဗျာအဲ့ဒါကတော့တင်ပါဗျာယဟန်ဝတ်တယ်ဆိုတာ renounce လုပ်ထားပဲ renounce ဆိုဘာတွေကိုဆွံ့လွှတ်ရတော့ဆိုရင်ဆွေမျိုးတွေကိုဆုံးလို့ရတယ်ကိုပိုင်တဲ့ပစ္စည်းဥစ္စာတွေကိုဆုံးလို့ရတယ်ဆွေမျိုးဆိုတဲ့အထက်မှာထားလိုက်ပါတော့ကိုအိမ်တော်ရှင်အိမ်တော်ဘက်ကိုလည်းဆုံးလို့ရတယ်တမပါဗျာ။အဲ့ဒါတွေကို renounce လုပ်ပြီးတော့ရမ်းပွားကူကြတာ။ရှေခေထုံတန်းဆက်လာအဲ့လို။တမပါဗျာ။သို့တော့အပြီးတိုင်ကွာရှင်းပေးခင်ပေးခဲ့တဲ့မှာသလားဆိုတဲ့ပေးခွင့်ကြတာသူကကွာရှင်းပေးသည်ဖြစ်စေမကွာရှင်းပေးသည်ဖြစ်စေသူက renounce လုပ်တော့ရမ်းဝင်လို့ရှိရင်အထိကမိမစီမှာခွင့်မပန်းဘူးမိဘစီမှာပဲခွင့်ပန်းရမှန်ပါဗျအမျိုးသမီးကသဘောတူသည်ဖြစ်စေသဘောမတူသည်ဖြစ်စေသူကအလိုလျောက်ရံဖြစ်သွားရင်ကွာရှင်းမိသားဖြစ်သွားတယ်သူအနေနဲ့ကလည်းပန်းဆိုင်မှုတွေအားလုံးကိုဆွံ့လွှတ်ပြီးသားဖြစ်သွားတယ်မှန်ပါဗျနော်မှန်ပါဗျမှန်ပါဗျအရှိရှိထုံးစံကိုပြောပြတာပေါ့နော်မှန်ပါဗျတင်ပါဖခင်လက်ထက်ကထုံးစံအပြစ်တိုင်ကွာရှင်းပေးဖို့ဆိုတာတရားဝင်ကွာရှင်းခွင့်ခုခေတ်လို့စာချုပ်တွေပါတယ် divorce လုပ်တာတော့မရှိဘူးသူတင်အောင်ဝတ်သွားတာနဲ့တပြိုင်နဲ့ကွာရှင်းမိတာဖြစ်ပါပြီတမန်ပါနော်အဲ့လိုဆွလို့တယ်ကွာရှင်းခွင့်မပေးဘဲယဟန်ပေါင်နဲ့ဝင်ကအချင်းနေမယားဖြစ်အရာရောက်နေစေလားဆိုတော့နေမယားလို့သွားနေရင်တော့ဒီကဘုန်းကြီးဘုရားဆွန့်ထုတ်ရမယ်သူကမှန်ပါအဲ့မကျူးလွန်ရင်တော့သူကနေလို့ရတယ်မှန်ပါဒီလိုပဲဖခင်လက်ထက်ကတထေသာသူထိန်တာဆိုတော့သူ့အမိဖေတွေစီကိုအတင်းကျပ်ခွင့်တောင်းပြီးတော့ဝတ်တာမှန်ပါသူစနီးမယားနဲ့အိမ်မှာရှိတာပဲမှန်ပါသို့တော့သူပါမမပတ်သက်ဘူးဆိုလို့ရှိရင်တော့သူကရဟန်းကောင်းပဲတယ်ပါခုနလိုပတ်သက်ရင်တော့
ก็ซาวยาเตียทั่วอาจารย์ยตอริยาเนี่ยตัวกว่าเส้นเกรามาหอกันครับๆตลอดเลยมาบัดแต่ผู้สาติตัวไปดิบ่ฉันนาจิ้นขันเนี่ยอมุธมีนี่เนี่ยจ้ะรอดาวแต่ไอ้หนองอยู่รู้ยาล่ะครับยาได้ๆซ้นลงตัวยาได้อมุธมีนี่มาไอ้เนี่ยท้องษาอย่าเปล่ามั้ยซวยตรุมาตายอกจะท้องงาดิဖြစ်สิตายอกจะท้องงามาชอกจะไอ้อวยโกคันอยู่กวนสิ ตายอยากจะท้องงาโลษิยตัวดีไดแม้อวุธะคู่อวุธะแท้กูรคูเนี่ยเวไอ้หมอเซียนครับพามาปัสสาวะผิวตายอยากจะท้องงาโลษิยตายอยากจะโจ้งปิ๊บพี่แล้วตัวตาก็มวยคันนะครับตัวเราก็มวยคันน่ะหมอได้แม้ตาก็จ้องปิ๊บพี่ตัวก็เส้นพี่ตาตะบี้ไม่เสียอู้สุดแล้วอยู่ตะมีก็ดีไดแม้ปามาสักขันไม่มีสิรอครับถ้าไอ้เนี่ยแห่ท้องดันเส้นน่ะถ้าเจ้าหมดโต ตัวตาตมีบะทงงาผู้สวยตรุกว่าด้วยตาซุ้ยเองครับคุกเคก็อะไรไม่ศีรบ่เนาะไม่ศีรเอาได้ซะตาซุ้ยดิไดวอร์สลงยอกจ้าอายยอดเลยครับหลุมุเนี่ยตะใส่เนี่ยบาตาเนี่ยไม่ตะใส่ได้เนี่ยเนาะ